စစ်ပွဲတွေတိုက်ပွဲတွေဘုံကျဲထားမှုတဲ့နေရာတွေမှာအသုံးပြုပြီးပြင်မယ်မပေါက်ကွဲပဲကြံနေတဲ့လက်ပစ်ပုံဒုံးကျည်နဲ့ကြည်စံစတာတွေကိုမထီမကိုင်နေရမပြောင်းရွှေ့ကြပါနဲ့မင်္ဂလာပါရှင်မောင်တော်ကတက်စကန်ဆဲကူကိုနှစ်ပတ်အတွင်းအေးအေးသိမ်းယူတဲ့တဲ့တင်ပြောပြပါမယ်နေဆက်ကုံသွေးရင်းမျိုးဖြစ်တဲ့ရခိုင်ပြည်နယ်မြောက်ဖက်စွန်ပိုင်းကမောင်တော်မြို့နယ်ကိုသိမ်းယူဖို့ထိုးစစ်ဆင်ရမှာစစ်ကောင်စီရဲ့ဗျူဟာပါဝင်တက်စကန်ဆဲကူကိုဂျွန်လဒုတိယပတ်အတွင်းသိမ်းယူထားနိုင်ပြီလို့အေးအေးဖော်ပြပါတယ်ဂျွန်လပထမပတ်မှာတာဝါတိုင်းစကန်ကြောက်ပန်တူစကန်ခွားဆောင်ပြင်းစကန်မြင်းလွန်စကန်နဲ့နေကြားဆောင်တပ်ဖွဲ့ဝဲတွေဖြစ်တဲ့နခခ6စကန်နခခ9စကန်တို့ကိုအေးအေးကသိမ်းယူထားတာပါကျွန်လာဒုတိယဘက်မှာတော့အနာခခလေးတက်ရင်ဌာနချုပ်အလဲတန်ကျော်စခန်းမောရဝတီဗျူဟာနဲ့၎င်းတို့စခန်းတွေကိုအေအေကဆက်လက်သိမ်းယူထားတာဖြစ်ပါတယ်မောရဝတီဗျူဟာစခန်းသိမ်းတက်ပွဲမှာစစ်ကောင်စီတက်ရဲ့ဗျူဟာမူဘူမူကြီးအပါဝင်တက်ဖွဲ့ဝင်200ကျော်တည်ဆုံခဲ့တယ်လို့အေအေဆိုပါတယ်မောင်တော်မှာတက်စခန်းတွေကိုစစ်ကောင်စီကလက်လွတ်လိုက်ရပေမဲ့ဆက်လက်ထိန်းချုပ်ထားတဲ့နေကြဆောင်တက်ဖွဲ့ကနခခစခန်းတွေကျဲရှိနေပါသေးတယ်အဲ့ဒါတွေကတော့မောင်တော်မျိုးအနေအခြေချထားတဲ့နခခနဲ့နခခ9နဲ့နေဆက်ကုံကတွေစခန်းဖြစ်တဲ့ကញ្ញင်ချောင်းကစခန်းတို့ဖြစ်ပါတယ်။ကျန်ရှိနေသေးတဲ့တပ်စခန်းတွေကိုလည်းအေအေကဆက်လက်ထိုးစစ်ဆင်နေတယ်လို့သိရပါတယ်။နေဆက်မြို့မောင်တော်ကိုတိုက်ခိုက်နေသလိုထပြိုင်ထဲမှာလည်းပြည်နယ်တောင်ပိုင်းတန်တွဲနဲ့အမ်းမြို့နယ်တွေကစစ်ကောင်စီတပ်စခန်းတွေကိုလည်းထိုးစစ်ဆင်နေတယ်လို့အေအေကထုတ်ပြန်ပါတယ်ရှင်။စစ်ပွဲတွေတိုက်ပွဲတွေဘုံကျဲထားမှုတဲ့နေရာတွေမှာအသုံးပြုပြီးပြင်မယ်မပေါက်ကွဲပဲကြံနေတဲ့လက်ပစ်ပုံဒုံးကျည်နဲ့ကြည်စံစတာတွေကိုမထီမကိုင်နေရမပြောင်းရွှေ့ကြပါနဲ့